အရန်ရောမရိုးတတ်ပါဘူးဒါပေမဲ့ချစ်တတ်တယ်ဘယ်လိုရောချစ်တာဟုတ်အဲ့လောက်ကျွန်တော်အများကြီးသူစိတ်တိုင်းကြပဲနေရကြိုးတော့မပြောတတ်သေးဘူးကျွန်တော်သူနဲ့ညှိအောင်ဟုတ်ဟာသဘောကျပါတယ်သူရဲ့ဒီဒီဇိုင်းရောပေါ်ပါမှုတွေရောကျွန်တော်သဘောကျပါတယ်ဟုတ်ကဲ့အကျွန်တော်တို့ကတော့ဒီတချင်းဖန်ကြီးရဲ့လူဖြစ်တဲ့အတွက်တချင်းနားထောင်တယ်ဖုန်းပြောတယ်ဓာတ်ပုံရိုက်တယ်ဘောနာရီနဲ့ပဲအချိန်ကုန်ပြစ်တာများပါတယ်တော့ဘက်ထရီဘိုင်းဆိုင်ရာရောကင်မရာဘိုင်းဆိုင်ရာရောကောင်းမွန်တာဖြစ်တဲ့အတွက်ကျွန်တော်တို့နဲ့တော့ကွက်တီပဲပေါ့ဆိုတော့ကျွန်တော်တယောက်တည်းလုပ်နေတာပေါ့နော်ကျွန်တော် YID yes site ဆိုပြီးတော့ကျွန်တော်လို level ကနေပြီးတော့ကျွန်တော်တယောက်တည်းကျွန်တော်တော့ပဲတချင်းထုတ်တဲ့ဟာကျွန်တော်ရက်တီနေတာပေါ့နော်ကျွန်တော် GOED အခွေထွက်ဖို့ run နေတဲ့အချိန်မှာဒီ meeting ကဒီကိုရင်းနဲ့ကျွန်တော်ချိန်ဆက်မိတယ်ကျွန်တော်ရဲ့ management တွေအကုန်လုံးကိုသူတို့ like ကြိုက်ပေးတယ် like ပြီးတော့ဖန်တီးပေးတယ်ဆိုတော့အဲ့ကနေကျွန်တော်တို့ရုံချီမှုတွေတစ်စင်းတစ်စင်းတိုးလာတယ်ပြီးတော့ဒီ level မှာပါတဲ့ညီကောင်မောင်နှမတွေအကုန်လုံးရဲ့ဖန်တီးမှုတွေလည်းကျွန်တော်သဘောကျတယ်ဆိုတော့ကျွန်တော်တို့လက်တွဲပြကြတယ်ပေါ့ဟုတ်ဘယ်လိုပြောရမလဲကျွန်တော်ကအပြင်မှာလည်းအဲ့တိုင်းပါပဲ social media ပေါ်မှာအဲ့လောက်မတင်ပြတာမတင်ပြဘူးဆိုတာလည်းအဲ့လိုအခုလိုမျိုးပေါ့နော်အဲ့လိုတစ်ခုခုတင်လိုက်ရဟိုပြောဒီပြောတာကောင်းတာရောဆိုးတာရောအဲ့လိုများသွားပြီးတော့ရှုပ်ထွေးသွားမှာကိုကျွန်တော်မလိုတဲ့အတွက်မလိုချင်တဲ့အတွက်မတင်ပြတာပေါ့နော်ဒါဒီတစ်ခါကလည်းကျွန်တော်စိတ်ထဲမှာလည်းဘာမှမရှိပါဘူးကောင်းပါလေးဗီဒီယိုကျွန်တော်သဘောကျလို့ချစ်လို့ share လိုက်တာပေါ့နော်ဒါပါပဲအောက်ကကွန်မန့်တွေမှာကျွန်တော် fan တွေကအရန်အဲ့လိုပြောနေရအောင်အဲ့မတိုင်ခင်ကလည်းချားလာပြောရင်တို့မှအဲ့လိုတို့ကြီးစားရှိတဲ့အကြောင်းလည်းကျွန်တော်ကိုအရန်ကြွားတာအဲ့လိုဟိုကထားပါတော့မန္တလေးမှာကျွန်တော်ပါဝင်တဲ့ဇာတ်ကားဖြစ်တဲ့ရေမုကားကိုသူတို့ကြည့်ဖို့သွားတယ်အဲ့ဒါကိုဒီတိုင်းပြောလဲရတယ်နော်မန္တလေးမှာရေမုကြည့်ဖို့သွားတယ်မဟုတ်မန္တလေးမှာရီးသားနဲ့ရေမုကြည့်ဖို့သွားတာလက်မှတ်ကမရအဲ့လိုမျိုးပေါ့နော်တခုခုဆိုကျွန်တော်ကရန်ကြွားတယ်ဆိုတော့ကျွန်တော်လည်းအခွင့်အသာတဲ့အချိန်မှာပြန်ကြွားတဲ့သဘောပါပဲအဆင်ပြေပါတယ်ကျွန်တော်တို့ပတ်သက်ခဲ့တဲ့တတန်း6နှစ်မှာအကြအဆုံးပြတ်ဘူးလားဆိုလို့16ရက်လောက်ပဲရှိပါတယ်အရန်ရောမရိုးတတ်ပါဘူးဒါပေမဲ့ချစ်တတ်တယ်ရိုးရာရမ်းလို့ခြင်းတယ်ဆိုတော့လေတိတ်တော့လဲအဆင်မပြေဘူးကျွန်တော်လည်းအကြံမပေးတော့ဘူးဗျာကျွန်တော်အဲ့ရပိုင်းနေမှာသူရိုက်သမျှရှုတင်နေမှာလဲကျွန်တော်ပါပါတယ်ကျွန်တော်လည်း behind the scene တွေရိုက်ထားတာရှိတယ်သူရိုက်နေတော့လဲကျွန်တော်ရိုက်ထားတဲ့တပုံတွေလည်းရှိအာစားလုပ်တဲ့ဟိုကကျွန်တော်သူဝတ်တဲ့ပုံစံသူရိုက်တာလေးကျွန်တော်သဘောကျတယ်ပေါ့နော်အဲ့ထက်သဘောကျတယ်ဆိုတော့သူဗီဒီယိုလေးအဲ့ဗီဒီယိုလည်းကျွန်တော်တင်စေခြင်းတယ်ဒီဗီဒီယိုလေးတင်မှာပါညာပြောပြီးကျွန်တော်ကိုယ်တိုင်သဘောကျလို့အဲ့တိုင်းပဲပေါ့နော် share လိုက်ဟာအများကြီးပဲအရင်များတယ်ဗျာဘယ်လိုပြောအောင်ဘယ်လိုပြောချစ်တာပေါ့အဲ့လောက်ဘူးလောလောဆယ်တော့ကြိုးတော့မပြောတတ်သေးဘူးကျွန်တော်သူနဲ့ညှိအောင်ကျွန်တော်ကြိုးစားနေကြပါပြီကျွန်တော်ကြိုးစားနေအဲ့လောက်ပါကျွန်တော်အများကြီးသူစိတ်တိုင်းကြပဲနေရဟုတ်ကဲ့ပါဟိုပါပြည့်တဲ့ရအောင်ပျော်ရွှင်ပါစေ